ကျွန်တော်တို့ကျွန်စက်လေးရက်နေမှာရေးဖြတ်လိုက်ပါတယ်။တောင်အာနာပိုင်းနဲ့ထောင်ဆောင်ရက်နေပြီးတော့အဲ့လိုနဲ့ကျွန်တော်တို့တွေကတယောက်ချင်းတယောက်ချင်းရေမတောက်ရတဲ့အတွက်တယောက်ချင်းတယောက်ကြာဆုံးပြီးတော့20ရက်နေမှာကျွန်တော်ကိုနိုင်တည်ရင်မေ့မျောပြီးတော့ဆေးဝင်ရောက်သွားတာ။ကျွန်တောဆေးဝင်ရောက်ပြီးသတိပြန်ရတဲ့အချိန်မှာဒီကျွန်တော်တို့နိုင်ငံရေးကျင်းသားတွေကိုရိုက်နှက်ပြီးတော့ထောင်ပြောင